မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကအပြင်းပြိုင်ပွဲလန်ခုလက်မှာချက်ထောက်ကျိုးသွားခဲ့ပေမယ့်ဒူးထောက်တွားသွားပြီးပြိုင်ပွဲဝင်သွားတဲ့လေးစားဖွဲ့မင်္ဂလိအကြောင်းကိုတင်ဆက်ပေးပါမယ်ဘဝမှာဘလို့အခက်ခဲပဲကြုံလာလားဘလို့အခြေအနေမျိုးမှာပဲဖြစ်နေနေဘတော့မှမလျှော့တဲ့စိတ်နဲ့ဆွေပြင်းထန်တဲ့ကြိုးစားအားထုတ်မှုရှိမယ်ဆိုရင်အောင်မြင်မှုနဲ့ပြီးမြောက်ခြင်းတွေပိုင်ဆိုင်မှာဖြစ်ပါတယ်အားကစားကိုချင့်မြတ်လို့ပြီးစိတ်သက်ပြင်းထန်လို့နဲ့အားကစားသမားတွေမှာလည်းဒီလိုမျိုးမလျှော့တဲ့ဇွဲလုံးလောက်ဝရိယကိုအခြေခံပြီးပြင်းထန်တဲ့ကြိုးစားအားထုတ်မှုတွေနဲ့အောင်မြင်မှုကိုအရယူမယ်ဆိုတဲ့စိတ်တွေရှိကြပါတယ်။ဂျပန်နိုင်ငံကအပြေးပြိုင်ပွဲဝင်အားကစားသမားမင်းကလေးတယောက်ရဲ့အလျှော့မပေးတဲ့ဇွဲနဲ့အရှုံးမပေးတဲ့ခိုင်မာတဲ့စိတ်ဓာတ်ကလူပေါင်းများစွာရဲ့လေးစားချီးကျူးခြင်းကိုရခဲ့ပါတယ်။All Japan Inter Company Women Qualification ပြိုင်ပွဲမှာပြိုင်ပွဲဝင်အားကစားသမားမင်းကလေးတယောက်ရဲ့အံ့အားသင့်ဖွယ်ကောင်းတဲ့အခိုက်အတန့်တစ်ခုကပြိုင်ပွဲကြည့်ရှုသူလူပေါင်းများစွာအတွက်ဗဇက်အဟောင်းသားနဲ့မလေးစားပဲမနေနိုင်ဖြစ်ခဲ့ရပါတယ်။အားကစားသမားမင်းကလေးရီအီတာဆိုသူဟာအုပ်စုနဲ့ပြိုင်ရတဲ့မာရသွန်ပြိုင်ပွဲတစ်လျှောက်အပြင်းလန့်ခုလက်မှာချက်တော့ကျိုးသွားခဲ့ရကနေသူမအတွက်အတော်လေးခက်ခဲခဲ့တာဖြစ်ပါတယ်။အပြင်းသမား6ဦးပါဝင်တဲ့အပွဲနဲ့26မိုင်ပြေးရတဲ့လမ်းမှာသူမရဲ့ဒီလိုမျိုးခြေထောက်ကျိုးသွားပြီးမပြေးနိုင်တော့တဲ့အခြေအနေဟာတပွဲလုံးစာအတွက်ပြိုင်ပွဲမှာရှုံးနေရတော့မလားလက်လျှော့ရတော့မလားဆိုပြီးပူပန်တဲ့စိတ်တွေမြင့်တက်ခဲ့ပါတယ်။အသင်းအပွဲနဲ့ပြိုင်ပွဲဝင်နေတဲ့အားကစားပြိုင်ပွဲမှာအားလုံးရဲ့ကြိုးစားအားထုတ်မှုကောင်းမှသာမျောလင့်တဲ့ပန်းနိုင်ကိုရောက်ပြီးအောင်မြင်မှုကိုရမှာဖြစ်လို့ဒီလိုမျိုးအသင်းသားတဦးရဲ့မတော်တဆနဲ့ချွတ်ချော်မှုကတပွဲလုံးစာအတွက်နစ်နာရပါတယ်။အပြင်းပြိုင်ပွဲကိုမှတ်တမ်းတင်ထားတဲ့ဗီဒီယိုဖိုင်ထဲမှာတော့ရီအီတာကပြင်းနေရင်သူမရဲ့ခြေထောက်တစ်ဖက်ကျိုးသွားခဲ့တဲ့နောက်ဆက်ပြီးပြေးဖို့မဖြစ်နိုင်ခဲ့တာကိုတွေ့ရပါတယ်။ဒါပေမဲ့လည်းရီအီတာကသူမရဲ့အသင်းအတွက်လက်မလျှော့ခဲ့ပါဘူး။သူမပြေးရမယ့်အမှတ်မှာလက်ဆင့်ကမ်းဖို့စောင့်ဆိုင်းနေတဲ့အားကစားသမားအဖို့အထီးရောက်အောင်တွားရမယ့်စိတ်ဟာပြင်းပြခဲ့ပါတယ်။လူပေါင်းများစွာအားပေးနေပြီးအနီးနားကဒိုင်လူကြီးလိုက်ပါစောင့်ကြပ်ပေးနေတဲ့အကူတွေအဆောင်တွေများစွာရဲ့အရှိမအပြေးပြိုင်ပွဲဝင်အားကစားသမားမင်းကလေးရီအီတာဟာသူမရဲ့မထောက်နိုင်တော့တဲ့အဆုံးအပြေးလန်းကိုဒူးထောက်တွားသွားပြီးတော့သူမရဲ့အမှတ်ကိုရောက်အောင်တွားခဲ့တာပဲဖြစ်ပါတယ်။ဒူးကောင်တစ်ခုလုံးသွေးဆိုးတဲ့အထိပုံပဲ့ဒရာတွေနဲ့နာကျင်မှုဝေဒနာတွေခံစားတဲ့ကြားကမှစိတ်ထက်ပြင်းထန်လွန်လာတဲ့ရီအီတာကပြိုင်ပွဲခင်းတဲ့ကလူတွေအလုံးရဲ့စိတ်နှလုံးသားကိုနှိုးဆွပေးနိုင်ခဲ့ပါတယ်။ဝေဒနာတွေဘလောက်ပဲခံစားနေရပါစေရီအီတာဟာမီတာ200နဲ့300ကြားအကွာအဝေးထိဒူးထောက်တွားသွားခဲ့ပြီးအသင်းအပေါ်အသင်းသားစိတ်တဲ့အပြေးဝါနဲ့လုံနိုင်စွမ်းတွေကိုအကောင်းဆုံးလုပ်ခဲ့ပါတယ်။ခြေထောက်တစ်ဖက်ကျိုးသွားလို့လုံးဝကိုမပြေးနိုင်တော့တဲ့အခြေအနေမှာမြေကြီးပေါ်လေးဘက်ထောက်ဒူးထောက်တွားသွားခဲ့တာကြောင့်အသားတွေတစက်စက်တုန်းကပြီးနာကျင်မှုဝေဒနာကိုအံတူးတဲ့မင်းကလေးကချွေးတီးတီးကြလျက်သူမရဲ့ဒူးကောင်းတွေမှာလည်းစုပ်ပြတ်လူနေပါဖြစ်သွားတဲ့မြင်ကွင်းကကြီးရှုသူတွေအားလုံးကိုလည်းသူမနီးတူနာကျင်စေရတာဖြစ်ပါတယ်ရီအီတာဟာပြိုင်ပွဲပြီးဆုံးအောင်ရှင်ပြိုင်မယ်ဆိုတဲ့စိတ်နဲ့တဖြည်းဖြည်းရွေးရှားလာရင်နောက်ဆုံးမှာတော့သူမရဲ့ပြီးဆုံးမှုအမှတ်ကိုရောက်သွားခဲ့ကတခြားအသင်းဘော်ကိုလက်ဆင့်ကမ်းနိုင်ခဲ့တာကိုတွေ့ရပါတယ်။ပြည်တွင်းသတင်းမီဒီယာတွေရဲ့ဖော်ပြချက်အရရီအီတာဟာသူမရဲ့ခြေထောက်အရိုးကျိုးသွားတာကိုကုသဖို့စိတ်ယုံကိုခေါ်ဆောင်သွားတာခံရပြီးပြန်လည်ကောင်းမွန်လာဖို့အတွက်အချိန်3လကနေ4လအထိအနားယူရအောင်မှဖြစ်တယ်လို့သိရပါတယ်။